ကဲဟုတ်ပြီအခုဆက်ပြီးတော့ future perfect ကိုကြည့်အောင်ဟုတ်လားโอเคအဲ့တော့ပြောနေရချိန်မှာလုပ်ပြီးကြည့်ဆိုပါလဲလုပ်ပြီးနေပြီပြောနေရချိန်မှာလုပ်ပြီးနေပြီဆိုပါလဲ present perfect နော်သူအတိတ်ကကာလတခုကိုဒီရည်ညွှန်းပြီးပြောမယ်နော်ဥပမာအဲမနေ့ည7နာရီမှာအဲလုပ်ပြီးနေပြီအဲ့ဆိုပါလဲ past perfect โอเคခုကြတော့အဲ့လိုမဟုတ်နော်ခုတော့ပြရလဲမဟုတ်တိတ်ကရည်ညွှန်းတဲ့ကာလတခုမှာလုပ်ပြီးတယ်လဲမဟုတ်နာဂကလာကမှာလုတ်ပြီးနေလိမ့်မယ်အဲ့ဒါဆိုဘာတော့လဲ future perfect ကိုတော့တယ်နော်တိတ်ဒီလာမဲ့နာဂကလာကမှာလုတ်ပြီးနေလိမ့်မယ်โอเคအဲ့ဆိုဘာတော့လဲ future perfect โอเคအဲ့တော့သူ့ရဲ့ပုံစံကဘယ်လို will have past participle တော့မကြောင်းသားပြောတယ်လို့ပြောရင် will have the three โอเคကဲနောက်နောက်ကြားလေးချက်ကြည့်အောင် will have past participleHe will have cream his room by them. By them, so Eddie Chino, so ye. Eh, but you know, they go, they saw it, the Nagago toilet, by them, Eddie Chino, so ye. No? He will have cream his room by them, Eddie Chino, so ye, to Dukango, the Shiny Lobita, Pinny Lime. Dabino? Eddie Chino, so by them, Eddie Chino, so ye, to Dukango, the Shiny Lobita.ရှင်းနေလိမ့်မယ်။ဒါပဲနော်။ Okay. အဲ့ဒါဆုံးစမ်းနိုင်မယ်။ Negative ပြောင်းခြင်းမလုပ်နဲ့။ Happy forth နော်။ Will ရဲ့နောက်မှာပါလိမ့်တယ်မယ်။ Knowledge လိုက်ပေါ့။ Okay. Okay. အဲ့တော့ဘယ်လိုဖြစ်သွားလဲ။ He will not have trimmed his room by then. အဲ့ဒီချေလို့ဆိုရင်သူသူ့ခန်းကိုသရှင်ရေလုပ်ပြီးသားဖြစ်မှာမဟုတ်ဘူး။မပြီးတော့သေးဘူး။အဲ့ဒါတော့ပြောနေနော်။သရှင်ရေမလုပ်ရတော့သေးဘူး။ Okay.လုတ်ပြီးသားဖြစ်နေလိမ့်မယ်ဆိုရင် will have print လောကလုတ်ပြီးသားဖြစ်မှာမဟုတ်ဘူးเนาะမပြီးတော့သေးဘူးဆိုရင် will not have past participle ညမနော် okay ကဲသူ့ကို question ပြောမယ်ဘာလုပ်မလဲဒီ will ကို happen verb ကို subject ရှိကိုပို့တယ်အဲ့တော့ဘယ်လိုဖြစ်သွားလဲ Will he have cleaned his room by then? အဲ့ဒီချေလို့ဆိုရင်သူသူ့ခန်းကိုသရှင်ရေလုတ်ပြီးနေပြီလားသရှင်ရေလုတ်ပြီးသားဖြစ်နေမှာလားအဲဒါပြောကြည့်လားဟုတ်နော် okay သရှင်ရေလုတ်ပြီးသားဖြစ်နေလိမ့်မယ် will have cleaned နော်လုတ်ပြီးသားဖြစ်မှာမဟုတ်ဘူး will not have cleaned okay သရှင်ရေလုတ်ပြီးသားဖြစ်နေမှာလားအဲ့ဒါဆိုရင် will have cleaned will he have cleaned okay ရပါနော် okay ဒါဆိုရင် future perfect ကိုတုံးတက်သွားပြီ